မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထောင်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Microsoft Word ထဲမှာသင်္ချာ equation ပုံစံလေးတွေရေးတဲ့နည်းလမ်းကိုကျွန်တော်ကဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်အခုဒီမှာကျွန်တော် Microsoft Word program လေးဖွင့်ထားပါတယ်ဒီထဲမှာကျွန်တော်တို့ရေးချင်တဲ့သင်္ချာ equation ပုံစံလေးတွေရေးဖို့ရာအတွက်ကျွန်တော်တို့ရေးမဲ့စာလေးတွေနည်းနည်းလေးကျွန်တော်တို့ရေးလိုက်ပါမယ်example 1ဆိုပြီးတော့ရေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ s over 2 ဆိုတော့เนาะပြီးရင်ကျွန်တော်တို့ဒီနေရာကနေပြီးတော့စပြီးတော့သင်္ချာ equation လေးစပြီးတော့ထည့်ချင်တာဖြစ်တဲ့အတွက် Microsoft Word ထဲမှာသင်္ချာ equation တွေရေးတော့မယ်ဆိုရင်ကျွန်တော်တို့ insert tab ထဲကိုဝင်ပေးရပါတယ် insert tab ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ sample group ထဲမှာ equation ဆိုတဲ့နေရာလေးရှိပါတယ်ဒီနေရာလေးကို click တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့သင်္ချာ equation တွေရေးလို့ရပါတယ်အဲ့တော့ဒီထဲမှာကျွန်တော်တို့ဒီရဲ့အများအကွင်းလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ Microsoft Word ထဲမှာသူကဒီတစ်ခါတည်းရေးပြီးသား equation လေးတွေယူပြီးတော့လည်းအလွယ်တကူကျွန်တော်တို့ယူပြီးတော့ရေးလို့ရတယ်ပေါ့နော်အဲ့တော့ဒီထဲမှာကျွန်တော်တို့အများအကွင်းလေးကိုနှိပ်လိုက်တာနဲ့သူကရေးလို့ရတဲ့သင်္ချာ equation ပုံစံလေးတွေကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီထဲကဒီ equation တွေကိုကျွန်တော်တို့ကကြိုက်နှစ်သက်မှုမရှိဘူးဒီလိုပုံစံလေးရေးချင်တာမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့အောက်မှာ insert new equation ဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်ပြီးတော့မှသင်္ချာ equation တွေကိုကိုယ်စိတ်တိုင်းကျကျွန်တော်တို့ရေးရမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်ကတော့ဒီမှာဒီထဲကပုံစံတွေကိုရေးချင်တာမဟုတ်တဲ့အတွက်ကျွန်တော်တို့ insert new equation ဆိုတာလေးကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့မှ equation ရေးလို့ရတဲ့ပေါက်လေးကိုခေါ်လိုက်ပါတယ်ခေါ်လိုက်တာနဲ့တပြိုင်နက်ဒီအပေါ်မှာကျွန်တော်တို့ equation ဆိုတဲ့ tab လေးတိုးလာတာကိုတွေ့ရတယ်အဲ့မှာသူ့ထဲမှာကျွန်တော်တို့ရေးလို့ရတဲ့သင်္ချာ equation တွေထဲမှာပါတဲ့သင်္ကေတလေးတွေလည်းကျွန်တော်တို့ဒီနေရာမှာအများကြီးပဲကျွန်တော်တို့ရှာလို့ရတယ်အပိုင်းကိန်းတွေရေးချင်ကျွန်တော်တို့ဒီထဲမှာရှာလို့ရတယ်အဲ့တော့ဒီရက်ထဲတွေထဲမှာကျွန်တော်တို့သင်္ချာ equation နဲ့ပတ်သက်တဲ့သင်္ကေတလေးတွေရေးလို့ရတဲ့ပုံစံတွေအကုန်လုံးဒီထဲမှာကျွန်တော်တို့ရှိတယ်ပေါ့နော်အဲ့တော့အခုဒီမှာကျွန်တော်ကစပြီးတော့မှရေးလိုက်ပါတော့မယ် x square ဆိုပြီးတော့ရေးချင်တာဖြစ်တဲ့အတွက် x ကိုရေးတယ်ပြီးရင်တော့ကျွန်တော်တို့ square တင်ချင်တာဖြစ်တဲ့အတွက်ရှင်းတဲ့ caret sign လေးနဲ့ကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့မှ2ဆိုပြီးတော့ရေးလိုက်ပါမယ်ပြီးရင် space လေးတစ်ချက်ခောက်လိုက်တာနဲ့တကြိုင်နဲ့ x square ဆိုပြီးတော့သူကတခါတည်းဖြစ်သွားမှာဖြစ်ပါတယ်ပြီးရင်တော့အပေါင်းလေးရေးမယ် 2x + 5လို့ကျွန်တော်တို့ရေးလိုက်ပါမယ်ညီမြချင်းလေးရေး0ရေးလိုက်ပါမယ်ရေးပြီးသွားရင်တော့ကျွန်တော်တို့ keyboard က enter လေးခောက်လိုက်ပါမယ်ဒါဆိုရင်သူကနောက်တစ်ချောင်းကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်အဲ့တော့အောက်တစ်ချောင်းမှာကျွန်တော်တို့ solution ဆိုတဲ့ကျွန်တော်တို့အဖြေစပြီးတော့မှတွက်မှာဖြစ်ပါတယ်အဲ့တော့ enter လေးခောက်တယ်ခောက်ပြီးသွားရင်တော့ကျွန်တော်တို့ဒီရဲ့ equation လေးကိုကျွန်တော်တို့ကဒီနေရာလောက်ကနေပြီးစပြီးတော့ရေးချင်တာမလို့ဒီနေရာလေးမှာ click နဲ့ချက်နှိပ်လိုက်ပါတယ်နှိပ်ပြီးသွားရင်တော့ကျွန်တော်တို့ဒီရဲ့ဒီ equation လေးကိုကျွန်တော်တို့ကအဖြေတွေတွက်ချင်တာဖြစ်တဲ့အတွက်နောက်ထပ် equation လေးတွေထပ်ပြီးတော့မှ equation ဖောက်လေးတွေခေါ်ပါမယ်ဒါကြောင့် insert tab ထဲကနေပြီးတော့ equation ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ equation ရေးလို့ရတဲ့ပေါက်လေးကိုခေါ်လိုက်ပါမယ်အဲ့တော့ကျွန်တော်တို့အပေါ်က equation လေးပြန်ပြီးတော့ရေးပါမယ် a square ကိုကျွန်တော်တို့ရေးမယ်ရှင်းတဲ့ caret sign လေးရေးတယ်2ကိုနှိပ်ပါမယ်ပြီးရင် space လေးတစ်ချက်ခောက်လိုက်မယ်အပေါင်းလက္ခဏာပြီးရင် 2x + 5ပေါ့เนาะကျွန်တော်တို့ဒီလိုမျိုးလေးရေးမယ်ညီမြချင်း0အဲ့တော့ကျွန်တော်တို့ enter လေးခောက်ကြည့်လိုက်မယ် enter လေးခောက်လိုက်တာနဲ့ကျွန်တော်တို့ဒီမှာသူ့ရဲ့ equation အောက်တက်တဲ့ကိုမရောက်ဘဲနဲ့ကျွန်တော်တို့ရှေ့ဆုံးကြီးကိုကာဆာကရောက်သွားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကရိုးရိုး enter ခောက်ပေးလို့မရတော့ဘူး keyboard ကရှင်းတဲ့ enter လေးနဲ့ကိုခောက်မှသူ့နဲ့ညီတူညီမြလေးကျွန်တော်တို့အောက်မှာတက်တဲ့လေးရောက်လာမှာဖြစ်ပါတယ်တခါတည်း equation ပေါက်လေးကြာလာတယ်ပေါ့เนาะအဲ့တော့ဒီထဲမှာကျွန်တော်တို့ရေးပါမယ် x square ရေးမယ်ရှင်းတဲ့ caret sign လေးရေးတယ်2ရေးပါတယ် space bar လေးတစ်ချက်ခုန်လိုက်တာနဲ့ x square လို့ဖြစ်ပါမယ်ပြီးရင်တော့အပေါင်းလက္ခဏာ 2x ကျွန်တော်တို့ရေးပါမယ်ပြီးရင်တော့ +1 ညီမြချင်းကျွန်တော်တို့ -4 ဆိုပြီးတော့ကျွန်တော်တို့ဖြစ်သွားပါမယ်အဲ့တော့ဒါလေးတွေကတော့ကျွန်တော်တို့သင်္ချာဆရာတွေမှပဲပို့ပြီးတော့မှနားလည်မယ်ပေါ့နော်ကျွန်တော်တို့ကအဓိကဒီကွန်ပျူတာထဲမှာ Microsoft Word ထဲမှာ equation ပုံစံလေးတွေကျွန်တော်တို့ဘယ်လိုရေးရမလဲဆိုတဲ့နည်းလေးတွေကျွန်တော်တို့သိထားဖို့ပဲကျွန်တော်ကသင်ပြပေးမှာဖြစ်ပါတယ်အဲ့တော့တွက်တဲ့ချက်တဲ့နည်းတွေကတော့ကျွန်တော်တို့မိခွန်းထုတ်တဲ့သင်္ချာဆရာတွေဆိုရင်တော့ဒါပို့ပြီးတော့နားလည်မယ်ပေါ့နော်အဲ့တော့အခုဒီမှာဆိုကျွန်တော်တို့ equation လေးတစ်ချောင်းထပ်ပြီးတော့ရေးပြီးသွားပြီအောက်ကိုတက်တက်လေးရောက်ဖို့ရအတွက်ရှင်းတဲ့ enter လေးနဲ့ကိုခောက်ပြီးတော့နောက်တစ်ချောင်းကျွန်တော်တို့ထပ်ပြီးတော့ဆင်းလိုက်ပါမယ်ပြီးရင်တော့ခွင်းလေးစတဲ့ x + 1ခွင်းလေးပြန်ပိတ်ပါတယ်အဲ့တော့ x + 1 the whole square 2ဆိုပြီးတော့တင်ချင်တာဖြစ်တဲ့အတွက်ရှင်းတဲ့ caret sign လေးပြန်နှိပ်တယ်2လေးကိုနှိပ်ပါမယ် space လေးခောက်လိုက်တာနဲ့ကျွန်တော်တို့ဒီလိုပုံစံလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ညီမြချင်းလေးတို့ -4 ကျွန်တော်တို့ရေးလိုက်ပါမယ်ရှင်းတဲ့ enter လေးနဲ့ခောက်နောက်တစ်ချောင်းကိုကျွန်တော်တို့ဆင်းလိုက်ပါမယ်ပြီးရင်တော့ x + 1ကျွန်တော်တို့ရေးမယ်ခွင်းလေးပြန်ပြီးတော့
ပိတ်ပါမယ်ညီညာချင်းလေးထိုးပါမယ်ပြီးရင်အပေါင်းအနှုတ်ဆိုင်လေးကျွန်တော်တို့လိုချင်တာဖြစ်တဲ့အတွက်အပေါ်မှာ equation တက်ထဲကိုဝင်မှာဒီမှာကျွန်တော်တို့အပေါင်းနဲ့အနှုတ်တွဲရဲ့ကျွန်တော်တို့ဆိုင်လေးရှိတယ်ပြီးရင်တော့ square root လေးရေးဖို့ရအတွက် radical ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပါမယ်ဒီထဲမှာကျွန်တော်တို့ square root နဲ့ပတ်သက်တဲ့ရေးလို့ရတဲ့ပုံစံလေးတွေအများကြီးပဲကျွန်တော်တို့ဒီထဲမှာရှိတယ်ပေါ့နော်အဲ့တော့ဒီထဲမှာကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါတယ်ဒီပုံစံလေးပါပြီးရင်ကျွန်တော်တို့ဒီမှာ 2i ဆိုပြီးတော့ကျွန်တော်ရေးလိုက်ပါတယ်အဲ့တော့ရေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီကောင်လေးမှာသူက select လေးဝင်နေတယ်လောလောဆယ်ကျွန်တော်တို့တန်းပြီးတော့ enter ခေါက်လိုက်ရင်သူကဒီလိုပုံစံကြီးဖြစ်သွားမှာ control z ပြန်ခေါ်လိုက်ပါမယ်အဲ့ဒီတော့အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ keyboard ကနေပြီးတော့ right arrow key လေးကိုတစ်ချက်နှိပ်လိုက်မှာကျွန်တော်တို့ဒီဘက်မှာ cursor လေးရောက်သွားပါမယ်အဲ့တော့ cursor လေးရောက်သွားပြီဆိုမှရှင်းတဲ့ enter လေးနဲ့ကိုခေါက်အောက်တစ်ကြောင်းလေးကိုဆက်ပြီးတော့ဆင်းပါမယ်ပြီးရင် x ညီညာချင်း -1 ပြီးရင်ကျွန်တော်တို့အပေါင်းအနှုတ်ဆိုင်လေးထပ်ပြီးတော့ထည့်လိုက်မယ်ပြီးရင်တော့ 2i ဆိုပြီးတော့ရေးလိုက်မယ်ပေါ့နော်အဲ့တော့ဒီလိုပုံစံလေးတွေကျွန်တော်တို့ရေးပေးရမှာဖြစ်ပါတယ်အားလုံးရေးပြီးသွားပြီဆိုရင်တော့ keyboard က enter လေးခေါက်လိုက်ပါရိုးရိုး enter လေးခေါက်ချလိုက်တာနဲ့သူကအရှေ့ဆုံးလေးမှာဘေးမှာချင်းလေးမှာ cursor လေးသူကရောက်သွားမှာဖြစ်ပါတယ်အဲ့တော့ဆို there are two solution ပေါ့နော် s ညီညာချင်းs ညီညာချင်းမှာလည်းသူကဒီမှာ equation လို့ပုံစံလေးရေးရမှာဖြစ်တဲ့အတွက် equation ဖောက်လေးထပ်ပြီးတော့ခေါ်လိုက်မယ် s ညီညာချင်း -1 plus 2i ပေါ့နော်ကျွန်တော်တို့ဒီလိုလေးရေးမယ်ပြီးရင် an dn ပြီးရင်တော့ s ညီညာချင်း -1 2i ပေါ့ကျွန်တော်တို့ဒီလိုလေးကျွန်တော်တို့ရေးပေးရမှာဖြစ်ပါတယ်အဲ့တော့အခုဒီမှာတော့ကျွန်တော်တို့ Microsoft Word ထဲမှာကိုရေးချင်တဲ့ equation ပုံစံလေးတော့ကျွန်တော်တို့ရေးပြီးသွားပြီအဲ့တော့ရေးလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာညီမြချင်းတွေကကျွန်တော်တို့တက်တက်လေးသူ့နေရာနဲ့သူတက်တက်လေးမဖြစ်ဘဲနဲ့ကျွန်တော်တို့ဟိုရောက်ဒီရောက်လေးဖြစ်နေတယ်ပေါ့နော်အဲ့တော့အားလုံးရေးပြီးသွားတဲ့အခါမှာဒီရဲ့ညီမြချင်းလေးတွေကိုအတက်အနေထားနဲ့ပြန်ပြီးတော့စီပေးရမှာဖြစ်ပါတယ်အဲ့တော့စီဖို့ရာအတွက်ကျွန်တော်တို့ရေးထားတဲ့ equation လေးပေါ်မှာ click တစ်ချက်နှိပ်မယ် right click လေးကျွန်တော်တို့နှိပ်ပါမယ်အခုဒီမှာဒီနေရာလေးမှာကျွန်တော်တို့ right click လေးနှိပ်ပါမယ်right click လေးနဲ့လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ align at this character ဆိုတာလေးရှိပါတယ်အဲ့တော့ဒီကောင်လေးကို click တစ်ချက်နှိပ်လိုက်တာနဲ့ညီမြချင်းလေးကကျွန်တော်တို့သူ့ဟာနဲ့သူတက်တက်လေးဖြစ်သွားပါလိမ့်မယ် right click နဲ့ align this character ဆိုပြီးတော့ကျွန်တော်တို့နှိပ်လိုက်ပါမယ်ဒါဆိုရင်ညီမြချင်းလေးတွေကသူ့ကိုလိုကျွန်တော်တို့အတက်အနေထားနဲ့ကျွန်တော်တို့ရောက်ရှိသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့တော့အခုဒီမှာဆိုရင်ညီမြချင်းလေးတွေကကျွန်တော်တို့တက်သွားတယ်ပေါ့နော်အဲ့တော့ဒီမှာကမတည့်ရင်အဲ့တော့အခုဒီမှာဆိုရင်သူကညီသွားပြီပေါ့နော်အဲ့တော့အပေါ်ဆုံးတစ်ချောင်းလေးကကျွန်တော်တို့ဒီမှာသူ့ကို right click နဲ့ကျွန်တော်တို့ align လုပ်လို့မရတာဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့ဆုံးလေးမှာ cursor ချပြီးတော့ space bar လေးနဲ့ပဲကျွန်တော်တို့လိုက်ပြီးတော့ညီအောင်လုပ်ပေးလိုက်တယ်နော်အခုဒီဟာဆိုရင်ကျွန်တော်တို့ဒီမှာသင်္ချာ equation အခုလိုမျိုးပုံစံလေးကျွန်တော်တို့ရေးတဲ့နည်းလမ်းလေးကိုမေးထားတဲ့အတွက်ကျွန်တော်ကဒီသင်ခန်းစာလေးကိုမေးတဲ့သူတွေလည်းသိအောင်ကျွန်တော်ရေးတဲ့နည်းလေးသင်ပြပေးရခြင်းဖြစ်ပါတယ်အဲ့တော့သူမေးတဲ့ပုံစံကတော့ကျွန်တော်တို့အခုဒီမှာဆိုရင်
သူကတခါတည်း Microsoft Word ထဲမှာအတားခောက်ပြီးတော့မှသူကဒီရဲ့ဘောင်အတွင်းထဲမှာပဲဒါတွေအားလုံးသူကရေးသွားချင်တာပေါ့နော်အဲ့တော့ Microsoft Word ထဲမှာဒီလိုမျိုးကျွန်တော်တို့ဒီဇိုင်နဲ့တော့ဒီရဲ့တွက်ချက်တဲ့ပုံစံတွေကိုကျွန်တော်တို့ရေးလို့ရမှာမဟုတ် equation တက်လေးတွေခုံပြီးတော့ပဲကျွန်တော်တို့အခုလိုမျိုးပြန်စီပြီးတော့မှကျွန်တော်တို့ညီအောင်ရေးပေးရမှာဖြစ်ပါတယ်အဲ့တော့ဒီနီလန်လေးကကျွန်တော်တို့သင်္ချာ equation အခုလိုပုံစံရေးတဲ့နီလန်လေးကိုကျွန်တော်ကမျှဝေပေးလိုက်တာဖြစ်ပါတယ်အဲ့တော့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မရေးတဲ့နေသေးဘူးဆိုရင်ဒီသင်ခန်းစာလေးကိုကျွန်တော်တို့ကြည့်ပြီးတော့မှလိုက်ပြီးတော့လေ့ကျင့်ပေးလို့ရပါတယ်အဲ့တော့အကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်ကျွန်တော်ကိုပြန်ပြီးတော့အမြန်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ရေးတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ D1 လေး done ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ